American Tamra Donald Trump ရဲ့ဒေါ်လာဘီလီယံ200တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေအပေါ်အခွန်စည်းကြမ်းမှုကိုလက်တုံ့ပြန်တဲ့အနေနဲ့တရုတ်နိုင်ငံဟာဒေါ်လာဘီလီယံ60တန်မိုးရှိတဲ့ American ထောက်ကုန်တွေကိုစည်းကြခွန်ပြဋ္ဌာန်းမဲ့အစည်းအမထည့်သွင်းလိုက်ပြီးဖြစ်တယ်လို့သိရပါဗျ။အခုလိုအပြန်အလှန်အခွန်စည်းကြမ်းမှုတွေဟာကမ္ဘာစီးပွားရေးအင်အားအကြီးဆုံး American နဲ့တရုတ်နိုင်ငံတို့အကြားမှာကာလအကြာမြင့်စွာဖြစ်ပေါ်နေတဲ့ကုန်သွယ်ရေးပြိပခါကိုအရှိန်မြင့်တက်စေတဲ့လက်တလောလှုံ့ဆော်ချက်တွေလည်းဖြစ်လာခဲ့ပါဗျ။ American အစိုးရဟာစက်တင်ဘာလ24ရက်နေ့ကစပြီးဒေါ်လာဘီလီယံ200တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေအပေါ်စည်းကြခွန်ဆရာကိုင်းလုံးတတ်မှတ်မဲ့အခွန်စည်းကြမှုအစီအစဉ်တစ်ကိုစတင်မှာဖြစ်တယ်လို့ကြေညာခဲ့တာဖြစ်ပါတယ်။အဲဒီအခွန်စည်းကြမှုနှုတ်ထားဟာ2018နှစ်ကုန်မှာ25ရာခိုင်နှုန်းအထိမြင့်တက်သွားမှာလည်းဖြစ်ပါတယ်။တရုတ်ဘဏ္ဍာရေးဝန်ကြီးဌာနကတရုတ်နိုင်ငံဟာအမေရိကန်ရဲ့တပတ်သက်ဆန်တဲ့မူဝါဒနဲ့ကုန်သွယ်ရေးဆိုင်ရာကိုကြိုးစည်းပွားကာကွယ်ရေးဝါဒကိုမလွဲမရှောင်သာပဲပြန်လည်တုံ့ပြန်ရမှာဖြစ်တယ်လို့စည်းကြခွန်ပြန်လည်ချမှတ်ပြီးတုံ့ပြန်မှုကလွဲလို့အခြားရွေးချယ်စရာရှိမနေဘူးလို့သူတို့ရဲ့ website မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်။တရုတ်အစိုးရဟာသဘောတမ်းဝင်အရေးကနေလေရင်အမျိုးအစားအချို့နဲ့ကိုကာမှုန့်တွေအေခဲအသီးရက်တွေပါအပါအဝင်ကုန်ပစ္စည်းအမျိုးမျိုးပေါင်း9200မျိုးကို9ခိုင်နှုန်းကနေ10ခိုင်နှုန်းအထိအခွန်ကောက်ခံသွားမှာဖြစ်တယ်လို့ဘဏ္ဍာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။တရုတ်နဲ့ American နှစ်နိုင်ငံလုံးရဲ့စည်းကြခွန်သတ်မှတ်မှုဟာစက်တင်ဘာလ24ရက်နေ့မှစတင်အသက်ဝင်မှာလည်းဖြစ်ပါတယ်။ American ဟာတရုတ်နိုင်ငံရဲ့ကုန်သွယ်ရေးနည်းပညာလွှဲပြောင်းမှုနဲ့အစင်းမြင့်ဤပညာလုပ်ငန်းဆိုင်ရာငွေကြေးထောက်ပံ့ရေးမူဝါဒတွေကြီးကြီးမားမားပြောင်းလဲလာစေဖို့အတွက်ဖိအားပေးနိုင်ဖို့ဒေါ်လာဘီလီယံ50တန်ဖိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေအပေါ်စည်းကြခွန်ချမှတ်ထားပြီးလဲဖြစ်ပါတယ်။တရုတ်အစိုးရကလည်း American နီးတူလက်တုံ့ပြန်မှုတွေပြန်လည်လှုံ့ဆော်ခဲ့ပါတယ်။ဒါပေမဲ့လည်း American စီးပွားရေးလုပ်ငန်းတွေနဲ့လေးလာအကဲခတ်သူတွေကတော့တရုတ်အစိုးရဟာသူတို့နိုင်ငံထဲမှာလုပ်ငန်းလဲပတ်နေတဲ့ American ကုမ္ပဏီတွေအပေါ်ဖိအားပေးမှုတွေလို့နောက်ထပ်တုံ့ပြန်မှုအစီအစဉ်တွေလှုံ့ဆော်လာနိုင်တဲ့အပေါ်စိုးရိမ်နေတယ်လို့သိရပါတယ်။